KNU ဘဟုသတင်းမူးမြို့နယ်အတွင်းအာနာသိအကြံဖက်စစ်ကောင်စီတဲ့ဤအကြံဖက်လို့ရဲ့များကြောင့်ပြည်သူလူထုနှင့်ဦးထိခိုက်ဒဏ်ရာရရှိပြီးမြောက်များစွာသောပြည်သူလူထုများဘေးဒုက္ခများနှင့်ရင်ဆိုင်နေရ KNU ကရင်မျိုးသားအစည်းအရုံးကော်သူးလေအုပ်ချုပ်နယ်မြေခလဲလွီထုခရိုင်မူးမြို့နယ်အတွင်း၌နက်တန်ကွင်းမြို့တွင်အခြေစိုက်သောအာနာသိအကြံဖက်စစ်ကောင်စီတပ်မှ2024ခုနှစ်ဇူလိုင်လ12ရက်နေ့ည9နာရီအချိန်တွင်လက်နက်ကြီးပစ်ခတ်ခဲ့ရာတေဂေလူကျေးရွာအတွင်ကြားရောက်ပောက်ပွဲပြီးကျေးရွာနေတနော်ဗီဇာ42နှစ်စောအေဒိုထူးတို့ဇနီးမောင်နှံနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ရသည်2024ခုနှစ်ဇူလိုင်လ13ရက်နေ့ညအချိန်တွင်လည်းနက်တန်ကွင်းရှိအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်သည်နက်နက်ကြီး6လုံးပစ်ခတ်ရာရေလဲကျေးရွာအတွင်းသို့6လုံးကြားရောက်ပောက်ကွဲခဲ့ပြီးပြည်သူများကိုပြစ်မှတ်ထားကာကျေးရွာအတွင်းသို့ရည်ရွယ်ချက်ရှိရှိပစ်ခတ်မှုများအားနေ့စဉ်ရက်ဆက်လှုပ်ဆောင်နေသဖြင့်ကျေးရွာများအတွင်နေထိုင်ခြင်းမပြုရဲတော့ဘဲဘေးလွယာများသို့ပုန်းရှောင်နေထိုင်နေကြရလျက်ရှိပါသည်ထို့ပြင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များမှစစ်ကြောင်းထိုးခြင်းကျေးရွာထဲ၌စခန်းချဝင်ရောက်တပ်ဆွဲထားခြင်းလက်များအတွင်လက်ထုံနေသောပြည်သူများအားလက်နက်ကြီးငယ်များနှင့်ပစ်ခတ်ချင်းချောက်မှုများအားပြုလုပ်နေခြင်းကြောင့်ကျေးရွာနေပြည်သူများမိမိတို့၏လက်ရာမြေမြောက်များစွာအားထုံရက်ဆိုင်ပြိုးခြင်းမပြုရဲတော့ဘဲလက်များအားစွန့်ခွာကာပစ်ထားရပါသည်မူးမြို့နယ်အတွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များမှရွာထဲစစ်ကြောင်းထိုး၍တေးရွာထဲသို့လက်နက်ကြီးဒရုန်းများဖြင့်အမြဲတစေပစ်ခတ်မှုများအားပြုလုပ်နေခြင်းကြောင့်ကျေးရွာနေပြည်သူများဘေးလွယာသို့ထွက်ပြေးတိမ်းရှောင်နေရပြီးမိုးရင်းကာလမတန့်ရှင်းသောပတ်ဝန်းကျင်ကြောင့်ဝန်ယောဂပြဿနာများကြုံတွေ့နေရအပြင်နေရာထိုင်ခင်းနှင့်ဆေးဝါးမလုံလောက်မှုအခက်ခဲများနှင့်ရင်ဆိုင်ကြုံတွေ့နေရပါသည်ကော့ပိုရိတ်မြို့ပြင်လက်ရှိနှစ်ဖက်တိုက်ပွဲဖြစ်ပွားမှုကြောင့်နေမြေမတည်ငြိမ်တော့လဲဧပြီလပိုင်းကလေးကမျိုးရင်းပြန်လဲစိုးမိုးထားသောအကျန်းဖက်စစ်ကောင်စီမှပြန်လဲထူထောင်ရေးဌာနဆိုင်ရာများပြန်ဖွင့်ရေးကိုသာအလေးပေးလှုပ်ဆောင်ခဲ့သလိုကော့ပိုရိတ်စစ်ဆောင်များအားနေရဲပြန်ခေါ်ယူသဖြင့်မျိုးရင်းတစထက်တစလူနေထိုင်မှုရှိလာကြောင်းဒေသတွင်သတင်းအရင်းအမြစ်များအရသိရသည်သို့သောအရက်သားများလုံခြုံရေးအတွက်အကျန်းဖက်စစ်ကောင်စီကမျိုးရင်းစစ်လက်နက်ကျွင်းကြံပစ္စည်းရှင်းလင်းရေးလှုပ်ဆောင်ပေးမှုမရှိသဖြင့်ယခုလိုကလေးငယ်များထိခိုက်ဒဏ်ရာရမှုအပြင်ပြီးခဲ့သည့်မေလပိုင်းကလည်းနေရဲပြန်ဝင်လာသည့်စစ်ဆောင်မျိုးသမီးတဦးနေအိမ်ချန်ဝင်းအတွင်မိုင်းထီ၍ခြေထောက်ပြတ်ထွက်ဒဏ်ရာရရှိမှုဖြစ်ပွားခဲ့သည်နတလောရင်အကျန်းဖက်စစ်ကောင်စီမှပြစ်ခတ်လိုက်သောလက်နက်ကြီးများမြို့ပေါ်ရပ်ကွက်အချို့သို့ကြားရောက်ပောက်ကွဲမှုကြောင့်အရက်သားထိခိုက်ဒဏ်ရာမှုများပြားလာသည့်အတွက်စားဝတ်နေရေးအခက်အခဲရှိသည့်မြို့ကန်အချို့နှင့်စစ်ကောင်စီလက်အောက်ခံဝန်ထမ်းအချို့မှနေရဲပြန်လာသည့်စစ်ဆောင်များစုမှမြို့မှတကြောပြန်ဆွံ့ခွာနေကြသည်ဟုဒေသခံများကပြောသည်အမည်မဖော်လိုသူကော့ပိုရိတ်မြို့ခံအမျိုးသားတဦးကလက်နက်ကြီးကြတဲ့အကျဉ်းကြံကိုသွားကင်ဆော့လို့ဖြစ်တာဘယ်နေ့ကလေးကြနေတဲ့ဟာလဲတော့မသိဘူးမပေါက်ကွဲသေးတဲ့ဟာတွေရှိနေသေးတယ်လို့သုံးသပ်လို့ရတယ်။နောင်ဖြစ်မဲ့မျိုးဆက်တဲ့ကလေးတွေအတွက်စိုးရိမ်ရတယ်။လက်ရှိတွင်ထိခိုက်ဒဏ်ရာရရှိသူကလေးငယ်နှစ်ဦးအားတောင်ကလေးစေးုံတို့ပို့ဆောင်ကူတောင်းမှုပေးထားရသလိုမြို့အတွင်းကြံရှိနေမိစစ်လက်နက်အကျဉ်းကြံများအားလည်းရှင်းလင်းပေးမိသူမရှိကြောင်းနောက်ထပ်မျိုးခံမျိုးသားတဦးကဆိုသည်မကွဲတဲ့အလုံးတွေကိုတွားဆော့ရင်းနေဖြစ်တာအဲ့ဒီအလုံးတွေကိုရှင်းပေးမဲ့သူမရှိဘူးလေလောလောဆယ်ကလေးတွေကိုတော့ဖားအန်တောင်ကလေးစေးုံကိုတင်ထားရတယ်ဟုအဆိုပါမျိုးသားကအတီးပြုတ်ပြောသည်အသက်၁၇နှစ်အရွယ်ယောက်ျားလေးနှစ်ဦးမှာတိုက်ပွဲဖြစ်ပွားခဲ့စဉ်ကမပေါက်ကွဲသေးသောစစ်လက်နက်အကျဉ်းကျန်လက်နက်ကြီးအပိုင်းအစအားထိကင်ဆော့ကစားရာမှပေါက်ကွဲမှုဖြစ်ပွားသဖြင့်တင်းတို့ဤဝမ်းပိုက်ရင်ဘတ်ချီလက်နှင့်ဦးကောင်းတို့တွင်ကြည်စားထိမှန်တန်ရာအတီးတီရရှိခဲ့သည်ဟုဒေသခံအချို့ထံမှသိရသည်ထဝယ်မြို့တွင်ပြီးခဲ့သည့်ဇွန်လနောက်ဆုံးအပတ်မှစပြီးမြို့ပေါ်ရက်ကွက်အများစုတွင်ကလေးသူငယ်များနှင့်အသက်နှစ်ဆယ်ဝန်းကျင်အရွယ်လူငယ်အများစုတွင်ဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားနေပြီးယခုဇူလိုင်လပထမပတ်အတွင်းဆေးကုသမှုလာရောက်ခံယူသူတိတိတသားများပြားလာကြောင်းထဝယ်မြို့ခံလူနာအမျိုးသမီးတဦးကပြောသည်
တနင်္လာရီတိုင်းဒေသကြီးဒဝဲမြို့နယ်ရှိကျေးရွာများနှင့်မြို့ပေါ်ရှိဆေးရုံများတွင်ကလေးငယ်နှင့်လူငယ်များအကြားဝမ်းပြက်ဝမ်းလျှောယောဂပူမှုဖြစ်ပွားလာကြောင်းဒေသခံများထံမှသိရသည်ဆေးရုံမှာဆိုမိသားစုလိုက်ဖြစ်တာတွေရောအများစုကတော့ကလေးငယ်တွေမှာပူပြီးအဖြစ်များတယ်လာရင်ကလေးနဲ့လူငယ်တွေပူများတယ်ပတ်စံတက်နိုင်တဲ့သူတွေကြတော့ပုဂ္ဂလိကဆေးရုံတွေကိုပဲသွားကြတာများတယ်အဆိုပါဝမ်းပြက်ဝမ်းလျှောယောဂါဟာမတန်ရှင်းသည့်အစားအစာများစားသောက်မိရာမှတဆင့်ဖြစ်ပွားခြင်းဖြစ်ပြီးတက်ကြီးရွယ်ဦးများနှင့်ကလေးငယ်အများစုထက်20ကျော်ရွယ်များတွင်ပုံမှုဖြစ်ပွားနေတော်လဲအသက်အန္တရာယ်တည်ဆုံသူမရှိသေးကြောင်းကျန်းမာရေးလှုပ်အားပေးနေသူအမျိုးသားတဦးကဆိုသည်အလားတူရန်ကုန်တိုင်းရှိမြို့နယ်တချို့တွင်ဝမ်းပြက်ဝမ်းလျှောယောဂါကြောင့်သတင်းမီဒီယာများကောက်နှုတ်ဖော်ပြချက်များအရသိရသည်ဝမ်းပြက်ဝမ်းလျှောယောဂါမှာကာကွယ်နိုင်ရန်အတွက်လက်ကိုစည်းကြောကြရန်တန်ရှင်းသည့်ရေကိုတောက်သုံးကြရန်အစားအစာများကိုကြအောင်ချက်ပြီးမှစားသုံးကြရန်အစားအစာများကိုရင်မနာအောင်ဂရုစိုက်ကြရန်နှင့်ပြင်းထန်ဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားသည်ဟုတန်လျာရှိပါကကျန်းမာရေးဌာနနှင့်ပြည်သူ့ဆေးရုံများတွင်တွားရောက်ပြသရန်သက်ဆိုင်ရာကျန်းမာရေးဌာနများကတိုက်တွန်းထားကြောင်းသိရသည်လူတွေကအခုဖြစ်များနေတဲ့ဆန်စည်းရည်လိုမျိုးဝမ်းသွားမှာကိုစိုးရိမ်နေကြတာလဲပါတယ်အသက်တည်ဆုံးတဲ့သူတော့မရှိသေးပါဘူးတရားတလောက်တော့ဒါပေမဲ့ဝမ်းသွားတာများပြီးရေတက်ဆုံးရှုံးလို့တတိလက်တဲ့လူနာတွေတော့ရှိလာပြီးတက်နိုင်တဲ့လောက်အတန်ရှင်းဆုံးနေတာကောင်းတယ်ထို့ပြင်ဒဝဲမြို့နယ်အတွင်းရှိအရှိတောနယ်ဒေသတွင်နေထိုင်လျက်ရှိသည့်စစ်ဘေးရှောင်များတွင်လည်းယခုမိုးရသည့်ကာလအတွင်းကလေးငယ်များနှင့်တက်ကြီးရွယ်ဦးများတွင်ဝမ်းပြက်ဝမ်းလျှောယောဂါဖြစ်ပွားလျက်ရှိတော်လဲအသက်တည်ဆုံးသူမရှိသေးကြောင်းစစ်ဘေးရှောင်ကူညီသူများထံမှသိရသည်ထိုင်းနိုင်ငံမှာအနေဆုံးလောက်ခလာစာကိုအခုနှစ်အတွင်းနှစ်ကြိမ်တိုင်းတိုးပေးခဲ့ပြီးနောက်ထပ်တစ်ကြိမ်တိုးပေးဖို့ရှိနေပေမဲ့အလို့ရှင်တွေကရွှေပြောင်းလုပ်သမားတွေအတွက်လစာမတိုးပေးဘဲထားကြတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်ထိုင်းအစိုးရကအနေဆုံးလောက်ခလာစာတိုးပေးဖို့စီစဉ်ထားပေမဲ့ရွှေပြောင်းလုပ်သမားတွေဟာအရင်ကလစာတိုးပေးမှုတွေမှာအကျုံးမဝင်ဖြစ်ခဲ့ပြီးတောင်းဆိုနိုင်စွမ်းလည်းမရှိဖြစ်နေကြောင်းအလို့သမားအရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်စိုက်ပျိုးရေးလုပ်ငန်းတွေမှာအလုပ်လုပ်တဲ့အလုပ်သမားတွေဟာတရက်ကို36ဘတ်လောက်ပဲရရှိတယ်လို့သိရပါတယ်။တရက်ဝင်ထောက်ထားရှိတဲ့အလုပ်သမားတွေတောင်အလုပ်ရှင်တွေရဲ့ရံပြူတာခံရမှာစိုးရိမ်တာအလုပ်ဆုံးရှုံးရမှာစိုးရိမ်တာကြောင့်မတိုင်ကြားဝင်ဖြစ်နေကြပြီးတိုင်ကြားလိုက်ပါကလည်းစစ်ဆေးတဲ့အချိန်ကကြာလွန်နေတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်အလုပ်သမားတချို့ကတရားရုံးမှာတိုင်ကြားခဲ့ကြပေမဲ့နှစ်အများကြီးကြာတဲ့အထိဆုံးဖြတ်ချက်မချသေးဘူးလို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်ရွှေပြောင်းအလုပ်သမားတွေဟာသူတို့ရတဲ့လစာတွေကိုအနေဆုံးလောက်ခလာစာတိုးပေးမှုမှာသူတို့ကိုမထည့်သွင်းထားဘူးလို့လုပ်ငန်းနယ်ပယ်ခေါင်းဆောင်တွေကပြောဆိုထားပါတယ်ထိုင်းမှာတီနီယာနဲ့အလုပ်ကိုင်မျိုးစားလိုက်ရရှိကြတဲ့အနေဆုံးလောက်ခလာစာကွာခြားမှုရှိပေမဲ့အခုတော့တရက်ကိုဘတ်300-300ဒေါ်လာအထိတိုးပေးဖို့စီစဉ်ထားကြောင်းအလုပ်သမားဝန်ကြီးဌာနကပြောပါတယ်။ထိုင်းမှာမြန်မာရွှေပြောင်းအလုပ်သမား2,000လောက်ရှိပြီးအဲ့ဒီပမာဏဟာထိုင်းနိုင်ငံမှာရှိတဲ့ရွှေပြောင်းအလုပ်သမားတွေရဲ့85ရာခိုင်နှုန်းလောက်ရှိပါတယ်။ဒီလိုပြဿနာဟာမဲဆောက်လိုနယ်စပ်ဒေသတွေမှာပုံမှုဆိုးရွားနေပြီးအထည်ကျုပ်လုပ်ငန်းတွေလိုလုပ်ငန်းမျိုးတွေကမြန်မာအလုပ်သမားတွေကိုဈေးပေါပေါနဲ့အလုပ်ခိုင်းနေတယ်လို့သိရပါတယ်။ထိုင်းအစိုးရကလောက်ခလာစာတိုးပေးဖို့စီစဉ်ထားပြီးလစာမတိုးလာပေမဲ့မိသားစုအရေးအတွက်ထိုင်းမှာအလုပ်ဆက်လုပ်နေရတဲ့မြန်မာနိုင်ငံကအလုပ်သမားတွေရှိနေပါတယ်။ထိုင်းမှာအနေဆုံးလို့အမှတ်ချက်အတိုင်းမဟုတ်ဘဲတရက်ပတ်နှစ်ရလောက်နဲ့အလုပ်လုပ်နေရတဲ့မြန်မာနိုင်ငံသားတွေလည်းရှိနေပါတယ်။ရွှေပြောင်းလုပ်သမားတွေမှာတရက်ဝင်စာရွက်စာတမ်းတွေမရှိတာကြောင့်တမတ်လစာအတိုင်းမရရှိတဲ့အပြင်တိုင်ကြားနိုင်စွမ်းမရှိဖြစ်နေတယ်လို့ထိုင်းလူသမားအရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်။ထိုင်းနိုင်ငံမှာယင်းနှိမ့်ညွန့်နှံမှုစီမံကိန်း50နှုတ်ထွက်သွားပြီးယင်းနှိမ့်ညွန့်နှံမှုတန်ဖိုးဒေါ်လာ9ဘီလီယံရောကျသွားကြောင်းသိရသည်ထို့ကြောင့်ယခုအခါထိုင်းယင်းနှိမ့်ညွန့်နှံမှုလုပ်ငန်းပေါင်း105ခုတာကျန်ရှိပြီးတန်ဖိုး 4.45 ဘီလီယံတာကျန်ရှိတော်ပြီးယင်းနှိမ့်ညွန့်နှံမှုအများဆုံးအဆင့်3မှအဆင့်5သို့ရောကျသွားကြောင်းထိုင်းသတင်းဌာနကဖော်ပြသည်
ထို့အပြင်ထိုင်းစီရင်ခံစာအရ2024တွင်ဇန်နဝါရီမှမေလအထိထိုင်းနှင့်မြန်မာနိုင်ငံတို့ကြားကုန်သွယ်သည့်ဒေါ်လာ3ဘီလီယံရှိပြီးထိုပမာဏသည်ယခင်နှစ်ကာလတူနှင့်နှိုင်းယှဉ်ပါက 10.46 ရာခိုင်နှုန်းကျဆင်းခဲ့ခြင်းဖြစ်သည်သွင်းကုန်လိုင်းစင်များကိုတင်းကျပ်သည့်စီးနင်းများကြောင့်ထိုင်းနိုင်ငံမှမြန်မာနိုင်ငံကိုပို့ကုန်ပမာဏသည်1.9ဘီလီယံလျှော့ကျပြီးယခင်နှစ်ထက် 11.81 ရာခိုင်နှုန်းလျော့နည်းသွားခြင်းဖြစ်သည်မြန်မာမှထိုင်းနိုင်ငံသို့ပို့ကုန်တန်ဖိုးသည်လည်း 8.52 ရာခိုင်နှုန်းကျဆင်းခဲ့ပြီးဒေါ်လာ 1.2 ဘီလီယံအထိရှိခဲ့သည်မြန်မာပြည်တွင်း၌မတည်ငြိမ်မှုများကြောင့်ဂင်းနီးမြုပ်နှံထားသည့်ထိုင်းကုမ္ပဏီများကမြန်မာနိုင်ငံတွင်လုပ်ငန်းများကိုပိတ်ပင်လိုက်ကြောင်းချင်းဖြစ်သည်ဟုဆိုသည့်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေသည့်လက်နက်ကင်တိုက်ပွဲများကြောင့်ဒေါ်လာ9ဘီလီယံဖို့ရှိသည့်ထိုင်းကုမ္ပဏီများ၏ယင်းနီးမြုပ်နှံမှုလုပ်ငန်းများမြန်မာနိုင်ငံမှနှုတ်ထွက်သွားကြောင်းထိုင်းသတင်းဌာနများတွင်ဖော်ပြသည်နိုင်ငံတော်အကြမ်းဖက်ဗမာစစ်ကောင်စီတပ်နှင့်တော်လှန်ရေးတပ်ဖွဲ့များကြားဖြစ်ပေါ်နေသည့်တိုက်ပွဲများသည့်ရက်တန့်သွားမီအရေးအယံမပြခြင်းကြောင့်ထိုင်းကုမ္ပဏီများကနှုတ်ထွက်ရန်ပြင်ဆင်နေခြင်းဖြစ်သည့်အကြမ်းဖက်ဗမာစစ်ကောင်စီထိန်းချုပ်ထားသည့်ယင်းနှိမ့်နှံမှုနှင့်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်သည့်စာရင်းများအရမြန်မာနိုင်ငံတွင်ထိုင်းနိုင်ငံကလုပ်ငန်းပေါင်း155ခုဖြင့်ဒေါ်လာ10ဘီလီယံကျော်ပိုယင်းနှိမ့်နှံထားသည့်ထို့ပမာဏကြောင့်ထိုင်းနိုင်ငံသည်မြန်မာနိုင်ငံ၌တတိယအများဆုံးယင်းနှိမ့်နှံထားသည့်နိုင်ငံဖြစ်ပြီးနိုင်ငံခြားယင်းနှိမ့်နှံမှု၏12.49ရာခိုင်နှုန်းရှိသည်ဟုထိုစာရင်းများတွင်ဖော်ပြထားသည်အနက်နှစ်စစ်ဒေသခွဲ3တောင်ပိုင်းတိုင်းပြည်သူ့ကာကွယ်ရေးတပ်မတော်ဂရုံစစ်ကြောင်းကဦးစီး၍မဟာမိတ်စစ်ကြောင်းရဲဘော်များပါဝင်တက်ရောက်သည့်အပတ်စဉ်ငါအခြေခံစစ်ပညာသင်တန်းဆင်းပွဲပြုလုပ်ခဲ့ကြောင်းဂရုံစစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်ကျုံတိုးမြို့နယ်တပ်မဟာ6ကရင်အမျိုးသားကာကွယ်ရေးတပ်ရင်6တင်းနှန်းစင်ပွဲပြုလုပ်ခဲ့ခြင်းဖြစ်ကြောင်းအဆိုပါအခြေခံစစ်ပညာတင်းနှန်းကိုဂလုံးစစ်ကြောင်းမှဦးစီး၍ဧပြီလမှဇူလိုင်လအထိ3လတာပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရှိရသည်အပတ်စဉ်9အခြေခံစစ်ပညာတင်းနှန်းကိုကြားဖြူတခွဲ3ငွန်ပြည်လွတ်မြောက်ရေးထူးကွန်မန်ဒိုစစ်ကြောင်းဂလုံးစစ်ကြောင်းနှင့်ပူးပေါင်းမဟာမိတ်တပ်ဖွဲ့များမှရဲဘော်များတက်ရောက်ပညာသင်ကြားခဲ့ကြောင်းသိရသည်အဆိုပါအခြေခံစစ်ပညာသင်တန်းဆင်ပွဲကိုမဟာမိတ်တော်လှန်ရေးအင်အားစုအားဖြစ်ကြသည့်မွန်ပြည်တပ်ပါတီမှဘူမူကြီးနိုင်အိမ်ချန်ပလောင်ပြည်နယ်လွတ်မြောက်ရေးတပ်တအောင်တပ်မတော်မှဘူမူကြီးသာစနေလီပြင်ပမဟာမိတ်စစ်ရေးတာဝန်ခံကရင်မျိုးသားကာကွယ်ရေးတပ်ရင်6တပ်ရင်းမှမန်းကျော်နေမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော်ဂရုံစစ်ကြောင်းတပ်ရင်းအမှတ်6စစ်ကြောင်းမှစိုးဝင်းတို့မှတက်ရောက်မိန့်ခွန်းပြောကြားခဲ့ကြောင်းသိရှိရသည်